Miss less insanity ပြန်အောင်ခုမစကေးဝိုင်းစပြီးတော့ကြပါတယ် Grock ဘာရီကပြန်တော့အော် white charge မှာ two man ပြ Morizo Sorizo နောက်မှလည်းကြတခါလေးမကြသွားခဲ့တဲ့ခက်တယ်အော် Mystic Gash မှာပြန်ထူပြီးတော့ကျူးသွားပြီ Scanner Debeki down shot ပါရရှိသွားရင်းနဲ့ပဲ Res Regum Kion versus Vegatron FR ရဲ့ game number 1စတင်ပြီးတော့ရောက်ရှိလို့လာခဲ့ပြီလေဖြစ်ပါတယ်အဖာစစ်ကောမာဒစ်ပဲသူတို့ objective jungler တွေအပိုင်ပေးနေရတယ်ဆိုတဲ့အနေအထားမျိုးလို့ကျွန်တော်တွေးရမယ်ပေါ့လေတစ်ဖက်မှာလည်းဒါ super gun အနေနဲ့ fredrin ဆိုတော့ hero nature ရ fredrin ကတော့ပို့ပြီးတော့ jungle သွားလို့ကောင်းတဲ့ကောင်းပဲဗျဒါပေမဲ့တစ်ဖက်မှာလည်းပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်တော့ poke damage အနေနဲ့ grow ရဲ့ power nature တို့နောက်က clay ရဲ့ lilia ဒီ short wave damage တွေပေါ့နော် gloom light ခွဲတာတွေရှိမယ်ဆိုတော့ဒါအနေနဲ့ရှိရကောင်တွေ damage တွေအများကြီးသွားပေးလို့ရတယ်ဒါပေမဲ့ဒါဟာ3 versus 1မှာတော့လစ်သူတော့မရလိုက်ဘူးဆိုတော့ scanner အပေါ်မှာသူ့ရဲ့တောင်ဝင်တော့သူကြည်ပင်ကိုထမ်းဆောင်ထားတယ်ဗျဇာပြူသွားပြီးတော့နည်းနည်း sorry အသာစီးရောက်ထားခဲ့တဲ့ခြေနေမျိုးတွေမှာ scanner နည်းနည်းတော့ anti များတယ်ပေါ့နော် super key သူ့မှာလည်း 1-2 မရှိသေးဘူးဆိုတော့ရိုင်းဖမ်းလို့တော့မကောင်းဘူးဗျနောက်မှလည်း Naomi ပြန်လည်ပြီးတော့ရောက်ရှိလာခဲ့တဲ့ခြေနေတစ်ခုမှာတော့ super gun monster scanner တော်တော်လေး anti များတဲ့ movement မှာတော့ Zyvie first blood ကိုတော့ရတော့ရရှိသွားခဲ့ပြီဗျ scanner နည်းနည်း lane freeze ဖို့အတွက်နောက်ထပ်ဒီကလဲကိုသွားပြီးတော့စားတဲ့အခြေအနေမှာဒီမှာမထားတဲ့ movement တစ်ခုကြောင့် first blood ကိုတော့စပြီးတော့ပေးလိုက်ရတယ်เนาะတစ်ဖက်ကအဲ့လိုမျိုး god root edif to asma star moon တို့ရှောင်ရှားဖို့အတွက် purify သုံးလာခဲ့ရဆိုပေမဲ့ goal lane မှာသူနည်းနည်းလေးကျွန်တော်တို့ first blood စပြီးတော့ပေးရတယ်ဆိုတော့က rq သင်းထွက်အရန်ကြီးအပေါင်းလက္ခဏာဆောင်တဲ့အခြေအနေမျိုးတော့မဟုတ်ပါဘူးအောက်မှာလည်း banana sorry ဆိုအရန်ကြီးတော့လင်းကတာမျိုးဘာမျိုးလင်းကတာမျိုးဘာမျိုးမရှိဘူးဆိုပေမဲ့လက်ရှိမှာသူ့အနေနဲ့ jungle ကိုပြန်ပြီးတော့နည်းနည်း cover လုပ်ပေးရမယ့်အခြေအနေမျိုးလေးတော့ခံစားရပြီ super koy ပြန်ပြီးတော့ဖမ်းထားပြီးနောက်မှလည်း super can energy erosion armor တန်းပြီးတော့ပြုတ်ပါပြီနောက်မှလည်း banana missile တွေပြန်ပြီးတော့ပေးရဆိုပေမဲ့တစ်ဖက်က key နဲ့ super can ရဲ့ဒီ 1-2 မှာရင် banana armor ပြုတ်ပြီဆိုတော့ less insanity ရောက်ဖို့တော့အရင်ရောမလွယ်ဘူးပြ sorry ဆိုရှင်မှာ damage taken နောက်မှလည်း shatter dash ကိုဖမ်းထားခဲ့တဲ့အခြေအနေမျိုးတွေမှာ martis သွားပြီးတော့မိတယ်ဗျာနောက်မှလည်း fast mode ခွဲ3စင်းပြန်ပြီးတော့ထွက်လာခဲ့တဲ့ star moon dash shot တွေပေးရတဲ့အခြေအနေမှာ fast sin နောက်တစ်ချက်ထပ်ပြီးတော့ကြောက်ပြီအဲ့ဒါမှာ lilia glow ကို clay နောက်ကပြန်ပြီးတော့ပေးထားခဲ့ရဆိုပေမဲ့ super koy shatter ပြန်ဖမ်းမှာနောက်က glow နဲ့ missile တွေပြန်ပြီးတော့ပေးထားခဲ့ရဗျာသူ့မှာလည်း immortal မရှိတဲ့အခြေအနေမျိုးတွေမှာ banana ပြန်ပြီးတော့ fall ရပြီနောက်မှလည်း clay လိုက်ပြီးတော့ပေးထားခဲ့ရဆိုပေမဲ့ super can first starter တွေရော vegatron alpha တင်းထွက်ရောက်သွားနိုင်ခဲ့တဲ့နောက်မှာတော့အာဟူဒင်းအာလီအင်ထရူမှာတော့ထင်သလောက်ကြီးလှပနေရဆိုတော့အနေထားမျိုးတော့မဟုတ်သေးဘူးဗျ။ယာတီဥဒူကတော့နေသားတဲ့နေလေးတနေ့မှာနည်းနည်းကျွန်တော်တို့စပြီးတော့မိုးအုပ်လာတဲ့အခြေအနေမျိုးတော့ဖြစ်လာပြီနော်။ဘာလို့လဲဆိုတော့ဂိုးလိမ့်မှာ first blood ဒါစစောစီစီပေးလိုက်ရတဲ့ scanner ရှိတယ်။ဒီနောက်မှလည်း martis အနေနဲ့ဖားကြီးသူစပြီးတော့တာတယ်မှာ fight ခင်လေးမှာပဲကြားခဲ့ရဆိုတော့တစ်ဖက်က disability များတဲ့ front line အနေနဲ့အားတော့ကျွန်တော်တို့အရန်ကြီးသွား shot တွက်လို့တော့မရတော့ဘူးဗျ။နော် english caster English commentator Miracle အနေနဲ့ကလည်း RQ သင်းကိုခံမှန်းထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒါဟာအန်ဒီရဲ့များတဲ့အခြေအနေလို့ဒါသုံးသပ်နိုင်ပါတယ်။ဘာလို့လဲဆိုတော့သူခံမှန်းတဲ့အသင်းတွေအကုန်လုံးကရှုံးတာများပါတယ်နော်။ပုံမှန်လေးပြောရရင်နော်။ Shutter Purify on down shot ပေးရနောက်က two man မှာထက်အထောင်းများနောက်က damage ပါပဲ Scanner ထက်ကြပါပြီ။ Naomi ဒီ grow ဖြစ်တဲ့အတွက် Kufra Limo disability အရင်မများဘူး။ One charge တည်းလဲသူပြန်ပြီးတော့ဒီဘက်ဖြစ်နေတဲ့အခြေအနေမျိုးတွေမှာထင်သလောက်ကြီးပေးလို့မလွယ်တဲ့အခြေအနေမှာတော့ Scanner သူရဲ့မှားရွေးတဲ့ပူဇော်ရှင်တွေကြောင့်ပဲ hurricane နှစ်ချိန်လောက်ထိဆက်ပြီးတော့ပေးရတယ်ဗျာ lemon morino ပြန်ပြီးတော့ fastest အဆုံးသတ်ပေးတဲ့ခိုက်တဲ့တခုမှာ sorizo disamage တဲ့အထိုးမှာဖားကြီးဒီဒီခါမှာ double key တော့ပြန်ပြီးတော့ရလိုက်ဗျာပုံမှန် 3% grow one charge ကို naomi ပြန်ပြီးတော့ပေးထားပြီး energy eruption cause stride tournament memory မရှိတော့တဲ့ zyvi တေတော့မတေပါဘူးဗျာ memory ရထပ်ပြီးတော့သုံးလိုက်သေးတယ်နောက်မှာ fastest ပြန်တော့ fall လာခဲ့ပါပြီတော့ hero key တောက်လျှောက်ဆိုသလိုပေးရတယ်ဆိုပေမဲ့ fastest ကတော့ကျွန်တော်တို့ double key လောက်ထိယူတော့မင်းမာတော့ပြန်ပြီးတော့ယူခဲ့တယ်အယူသားဆုံးပြောရရင်တော့ fastest double key ရတယ်ဆိုတော့ကဟိုဘယ်လိုပြောရမလဲအရင် secure ဖြစ်တယ်ဆိုတဲ့အခြေအနေမျိုးလို့တော့မခံစားရဘူး scanner အားလေးမှာနှခါကြရတယ်ဆိုတဲ့အချက်က rq ပို့ပြီးတော့ဒါအချိန်ပေးရမယ်ဆိုတဲ့အခြေအနေမျိုးတော့ဖြစ်လာတယ်ဗောနော်ဒီ scanner ရဲ့ damage ကိုသူတို့ဦးစားပေးပြီးတော့ late game မှာကစားရမယ်ဆိုတဲ့အခြေအနေမျိုးတွေမှာ scanner အားလေးစောစီးမှောက်ထားတာဆိုတော့ဒါနည်းနည်းပို့ပြီးတော့သူတို့အိုက်တမ်ရရှိဖို့အတွက်အချိန်ဆောက်ရမယ်အဲ့လိုအချိန်ဒီမှာ BTR ကအတင်း dive တာမျိုးတွေအတင်းတိုးတာမျိုးတွေလုပ်မယ်ဆိုရင်တော့အရန်ကြီးတော့အချိန်ဒီတော့မကောင်းနိုင်ဘူးနော် Grand Chess စားပြီးတော့ပေးရပြီ Number Decimation တောက်လျှောက်ပြန်ထိုးလာတယ်ဗျာ Skyline Hurricane ပြန်ပြီးတော့ရားလိုက်ပြီအဲ့ဒါမှလည်း Tartar ကိုထပ်ပြီးတော့ RQ Tartar ထိုင်းနေတဲ့အချိန်ဒီကုမနောက Banana Abrida Wolf ကိုရိုက်ခဲ့တယ် Fastest ဒီဒီကမှာ Tartar ရဲ့နောက် Mystic Gash တွေကိုတောက်လျှောက်ပြန် Morino ပြန်ပြီးတော့ထိုးပေးရတယ်ဆိုပေမဲ့ RQ သင်း Hurricane တကောင်နဲ့ Tartar ကိုပြန်ပြီးတော့ရားခဲ့ပြီဆိုတော့ဒီဘတ်တယ်မှာတော့ RQ နေနဲ့ Second Tartar ဘတ်တယ်ပေါ့နော်အစင်တော့ပြေသွားပြီဗျာအမရ sorry ဆိုသူဒီလည်း lane control ကောင်းကောင်းကြီးပဲဒ
ဒါပြန်ပြီးတော့နာမည်မွန်စတာရဲ့ဗျာတောက်ရှော့ဖြတ်တော့ထားပြီးတော့ရောက်ဘူးတော့ကြိုးစားနေဗျာတစ်ဖက်ကလည်းဘနာနာဒီတာတဲ့သွားပြီးတော့ဒါပူပေါင်းခဲ့တော့သူ့အနေနဲ့အခွင့်ကောင်းယူပြီးတော့အက်စမာနေနဲ့လိန်ကိုထရူမှာအသာရရှိဖို့တော့ကြိုးစားရဗျာလက်ရှိမှာတော့ဒီဗီဒီယာဘက်ကလည်းဒီသူရဲ့မလိန်ကိုမနေရှင်းမှာ EDF ရှိရသွားနေတာကိုနောက်ကကိုအရင်ကြီးတော့မလိုက်နိုင်ဘူးပေါ့နော်အဲ့အတွက်ကြောင့်တော့အခုတင်ရဂရော့နဲ့ဒါလီလီယာရဲ့နာအိုမီကလီတွဲလုံးကနည်းနည်းပို့ပြီးတော့ဒီဂိုးလေးကိုသွားကြည့်ရတဲ့အချိန်မျိုးတွေမှာအဆင်ပြေတယ်အဓိကကတော့အရင်ကြီးဒီစကိုင်းလာကျွန်းကျွန်းသွားတာမျိုးတွေအဲ့လိုမျိုးသူ့ရဲ့ပျူရီဖိုင်းပေးတဲ့အချိန်မှာပြန်ထွက်လို့မရတာမျိုးတွေကစိုးတယ်ဗျနော်ပျူရီဖိုင်းပေးတာစ
match မှာ ကျွန်တော်တို့ 1-3-1 လောက်ထိတော့ တွေးခဲ့ရတယ်ဆိုပေမဲ့ လက်ရှိမှာတော့ အတင်းတော်တော်များများက goal line ကို မနစ်ရလဲ ကျွန်တော်တို့ပွဲစဉ်တွေမှာ goal line focus ထားပြီးတော့ ကစားကြတယ်ဆိုတဲ့ အခြေအနေမျိုးကို ကျွန်တော်တို့တွေ့ရတယ် ဒါဟာ ဟို patch မှာ အဲ့လိုမျိုး critical chance တွေ များတဲ့ batsman တွေကို တင်ပေးလိုက်ပြီးတဲ့နောက်မှာ ACR တို့ ထားပါ if နဲ့ အလားစံ တူတဲ့ goal တို့ ဒီ patch တွေပြန်လည်ပြီးတော့ ရောက်ရှိလာတယ်ဆိုတဲ့ အခြေအနေမျိုးတွေမှာ 1-3-1 meta ကနေ တွေးဖယ်ပြီးတော့ အရင်လိုမျိုး goal line ကို focus ထားပြီးတော့ ကစားကြတယ်ဆိုတဲ့ patch တစ်ခုပြန်ရောက်လာမလားပေါ့နော် ဒါကကျွန်တော်တို့ နောက်ပိုင်း ဒီ MPA AP M5 မရောက်ခင်မှာ patch ကလည်းထပ်ပြီးတော့ပြောင်းအောင်ပါဆိုတော့ ဒါတော့ အခုချိန်မှာ အရင်ကြီးပြောလို့တော့ မရသေးဘူးဗျာ as master moon ပြန်တော့ပေးတာပြီ christmas shi dance တွေ တောက်လျှောက် like ကရယ်ဗျာ normal skyla purify shi တွေကကျွန်တော် dash ပြန်တော့ပေးတာပြီ ရွှေဘော်လုံး like ပြီးတော့ကန်ထားရယ်ဆိုပေမဲ့ အဓိကပြဿနာက တခါတလေ skyla ကျုံမယ်ဆိုရင်တော့ naomi ရထားပါတော့ cool fred bossing မပါညာသလိုရှိရင် like ပြီးတော့ကာလို့ရတယ်ဗျာ အခုကြောက် grow ဆိုတော့ သူ့မှာ wild chest ပြီးလို့ရှိရင် အရင်ကြီးကာပေးလို့မရဘူးဆိုတဲ့ အခြေအနေမျိုးလေးတော့ဖြစ်နေရယ် တာတယ်ဘယ်တော့ တာတယ်ဘယ်သူရမလဲ normal mystic guest wild chest မှာ 2 man less insanity you banana win ခွဲ မှာ passing တာတယ်ထပ်ရပြီးတော့ everything worth ဒီကြားထဲမှာ တစ်ဖက်ကလည်း super can ပြန်တော့ 4 ရယ်ဗျာ နောက်က damage တွေအောက်မှာ naomi မတည်သေးပါဘူး tournament memory မှာ zaibi like ပြီးတော့ပါလာခဲ့ damage တွေကြောင့်ပဲ naomi ပြန်ပြီးတော့ကျသွားခဲ့ပါပြီ ပြန်ထွက်လာခဲ့တာလေးကတော့ကောင်းနေဗျာ ဒါပေမဲ့ တစ်ဖက်ကအဲ့လိုမျိုး tournament memory ဆိုတော့ဒီ out of range မှာလည်း damage ကလိုက်လာတယ်ပေါ့နော် အဲ့အတွက်ကြောင့်တော့ naomi ပြန်တော့ကျသွားပြီ အောက်မှာလည်း super key position နဲ့ hura ရယ်ဗျာ banana တကယ် anti များတဲ့ channel တစ်ခုမှာ shutter ဆပြီးတော့ဖမ်းထားပြီ eh less insanity 3 ခွန်းတော့ မရလိုက်ဘူး အာမအ ပြုတ်မှာ call your save နောက်က damage တင်နေ အတူပဲ save banana တကောင်တော့ နောက်တစ်ချိန် အဆုံးသတ်ပေးလိုက်ပြီဗျာ immunity range တွေ share armor နော် damage နဲ့ထွက်လာခဲ့တဲ့ ace ball အနေနဲ့ကတော့ ကူမဆာဘီ ဟီရိုကီ ပေးရတယ်ဆိုမြတ် သူ အနေနဲ့ အရင် လွယ်ကူတဲ့ခြေနေပြီးတော့မဟုတ်ဘူးဗျာ immortal ရမှာတော့ အဆင်ပြေမယ် နောက်မှလည်း glon dawshaw ပေးထားပြီ missile scanner purify ပြန်ပြီးတော့ခြေနေတစ်ခုမှ sorry ဆို dawshaw 2-1 ပဲ လောက်ပြနေခဲ့တဲ့ခြေနေတစ်ခုမှတော့ clay blush တော့ပြန်ပြီးတော့ စီးစားရပြီဗျာ super can လာပြီးတော့ try နေတယ်ဆိုပေမဲ့ fastest မြန်ဆန်တဲ့ရောက်တော့ရောက်လာခဲ့ပြီ ဒါပေမဲ့တစ်ခုရှိရမှာ အပေါ်မှာ 2-1 asma radar က ဒါလိမ့်ပြီးတော့သူ့အနေနဲ့သွားတော့သွားတယ် 3 ပဲတော့မှ grow one change naomi ပေးထားရဆိုပေမဲ့ koi ပြန်ပြီးတော့လွတ်သွားခဲ့ပြီဗျာ အဓိက lane defense တာကိုသွားပြီးတော့ကြည့်မယ်ဆိုလို့ရှင် esmeralda တီသူ hero ကို ပေးရတယ်ဆိုပေမဲ့ အပေါ်က tower တော့မပေးလိုက်ရဘူးเนาะ ဒါ background alpha သင်းရဲ့ tower objective ကို key ပေးပြီးတော့ကာတဲ့အရာတစ်ခုကအောင်မြင်သွားတယ် ဒါပေမဲ့ အောက်မှာသွားပြီးတော့ကြည့်မယ်ဆိုရင်တော့ export တေးသွားပြီးတော့ brody လက် key ရတယ် 301 power spike ဖြစ်နေတယ် second tower လည်းထပ်ပြီးတော့ပေးရတယ်ပေါ့เนาะ tower လဲလဲမှုတွေ hero key ဒါ trade မှုတွေမှာတော့ background alpha တိတိသားသားကြီးကိုအတာရတယ်ဗျာ နောက်မှလည်း majestic pine injustice pine တောက်လျှောက်ပါလာတယ် ရှေ့ရ front line မှာတော့အောက်ပလေးပြလို့ရတာဆိုလို့ Naomi Grock ရှိမယ် ပြီး less insanity တွဲတာမျိုးတွေ ဝင်လာတဲ့ကောင်တွေ Lilia ရဲ့ short wave တွေနဲ့ ဒါပြန်ကာပေးလို့ရတာမျိုးတွေ ရှိရဆိုပေမဲ့ Bidia ဘက်ကလည်းသွားပြီးတော့ကြည့်မယ်ဆိုတော့ ကျွန်တော်တို့ရှေ့မှာပြောခဲ့သလိုပဲ disability တအားများရပြီ disability အဲ့လို debuff တွေပါရများရ stun တွေများရ ရှေ့မှာလည်း star mode မှာလည်း stun ပါသေးရဆိုတော့ ထင်သလောက်လွယ်ကူတဲ့အခြေအနေမျိုးတော့မဟုတ်ပါဘူး first law or bigatron alpha then sabio try mo shi ni ke de chin ni myo ri ma fastest ka le martis yashi tha ke de chin ani tha phit de twet no da ma tha de sia pha di law le yo tu ni ne ya au yu be ma ro phit lai me bya na ma le banana me ye chong le show ni ke de chin ni myo ri ma koy pyan mi lo win la wo lo chou sa yi bya eh shatter pan na bi de ke ani ma le klei twa bi lo mi ye on wa a pyaung ma naw ka bless you pyan mi lo si da bi ma motor ka 30 tournament memory pyan ma la wo lo chou sa yi so myo koy ma cha de ba go grow paw on nature tap pi da ma shatter ma 2 man pyan lo pan na de bya grow white chest ဒီ lilia ရဲ့ဒါ bless you တွေပေးလိုက်ရပြီဆိုပေမဲ့ တစ်ဖက်က ဒါ k1 နေနဲ့ recall တွေတော့ပြန်ပြီးတော့ပေးရမယ် 4 versus 5 ဆိုရင်တော့မှ rq ဒီအရန်ကြီးကျွန်တော်တို့ light တိုးလို့ရတဲ့အခြေအနေမျိုးတော့မဟုတ်သေးပါဘူး ရှေ့မှာလဲ ace boy ရဲ့ missile နေသူ့ရဲ့ဒီ slow fat လေးတွေဝင်မဲ့အနေထားမျိုးလေးရှိရဆိုပေမဲ့ ဒါ
Bruno လည်း out မှာသွားပြီးတော့ပေါ်သွားပြီ เนาะ Bruno ပေါ်ပြီ ဆိုလို့ရှိရင်တော့ football the fight တိုးပြီဗျာ star mode tournament memory banana အာမပြုတ်ပါပြီ နောက်မှ လည်း Naomi ပြန်ပြီးတော့ကာပြီးထားရဆိုပေမဲ့ lower position အရာတော့ super gun တော်တော်လေးကို တာတဲ့ shit ဖမ်းလိုက်ပြီ lost stand out damage တွေ out မှာ Martis သွားပြီးတော့ထိရဗျာ ဘယ်တော့က 3 နောက်က mistake ကကြောင့် ပြန်ထိုးမှာတော့ super gun retribution fast မရပါဘူး နောက်မှ လည်း s မှာ direct ကို light ပါလာခဲ့တဲ့အခြေအနေမျိုးတွေမှာတော့ RQ သင်းဒီ first low ကိုလည်း ပြန်ပြီးတော့လက်လွတ်လိုက်ရပြန်ပါပြီ Bigatron Alpha အသင်းနေနဲ့ သူတို့ရဲ့အများပြတဲ့ disability တွေနောက်က poke damage တွေအောက်မှာတော့ Phayi Mordekwan 30 ရှိနေခဲ့တယ်ဆိုပေမဲ့ retribution မှာတော့ Phayi မရတာဟာကျွန်တော်တို့ဒါ ထူးဆန်းတဲ့အရာမျိုးတော့မဟုတ်တော့ပါဘူးเนาะ ဒါကတော့ပုံမှန်ဖြစ်နေကြအရာတခုတော့ဖြစ်လာပါပြီ Less insanity banana Hiroki ရဖို့တော့ကတော့မလုံလောက်သေးဘူးပြ အဓိက Lydia တို့ Grock တို့ပေါင်းပြီးတော့သွေးလျှော်ထား သွေးလျှော်ထားပြီးမှနောက်ကနေပြီး less insanity like ခွဲမှ Hiroki ရနိုင်ချေရှိတယ် လို့တော့ခံစားရတယ်ပေါ့နော်ဒါပေမဲ့အခုလိုမျိုးအင်စနီတီတန်းခွဲမယ်ဆိုရင်တော့သွေးတော်ကတော့ယောသွားတာလွဲပြီးတော့ကျွန်တော်တို့အာဘာမှအများကြီးဖြစ်လာမှာတော့မဟုတ်ဘူးဗျာအောက်မှာလည်းဒါဘရူနိုရဲ့ပိုဇီရှင်ကပေါ်သွားခဲ့တဲ့လော့ဘတ်တဲ့အခြေအနေတခုမှာတော့ဘေကာတော့တင်းရဒါကိုကောင်းကောင်းကြီးပဲအခွင့်အရေးယူသွားနိုင်ခဲ့တယ်ပြောရမယ်ဘလက်ရှူးမရှိဘူးဗျာကလေးပျူရီဖိုင်းလေးစပြီးတော့ပေးလို
အဆင်ပြေလို့ပြောရမှာပဲဗျာနော်ဇာဗီကိုသူတို့နေရှတ်ဒေါင်းတော့ပြန်ပြီးတော့ချနိုင်လိုက်ပြီဘရော်ဒီနည်းနည်းတော့ဒီလေဂိမ်းမှာအရန်ကြီးကျွလို့တော့မဖြစ်တော့ဘူးဗျာအဓိကတော့ fastest ပဲပုံမှန်လေးပြောရရင်အတင်းနှိမ့်နေတဲ့အခြေအနေမျိုးတွေပူသရှင်အရာအတာမရောဆိုတဲ့အခြေအနေမျိုးတွေမှာဂျန်ကလာနည်းနည်းလေးဖန်ပြီးပေးရမှာတော့ဖြစ်လိမ့်မယ်ဗျာနော်အခုထိလည်းဘုန်းကြီးဆန်းသမနဲ့ဝင်ချင်းသူတို့လည်း first tower မပေးရသေးသလိုတစ်ဖက်က mayor first ကိုလည်း RQ သင်းရတော့မရသေးဘူးဗျတဖက်ကလည်း Begatron Alpha တင်းရ God လုံးဝလိန်အပိုင်ထိုင်ထားပြီးတော့ Balan ကနေဒီ AC လေးပဲသူကလုံးဝဒီ Mystery Gas ထိုင်ထိုးနေရဆိုတော့ RQ နေနေကလည်းဒီ Balan ကိုဘယ်သူသွားမလဲဆိုပြီးပြဿနာရှိတော့ရှိလာတယ်အဓိကတော့အဲ့လိုမျိုး Naomi ရဲ့ Grock Watchers ကလည်းသူ Watchers ပေးပြီးတော့ Out Play ပါညာအဲ့လို Flicker နဲ့တွဲပြီးသွားပြီးဆိုလို့ရှိရင်လည်းဟိုဘက်ကပေးရ Damage ကိုသူ့အနေနဲ့ပြန်ပြေးဖို့ဆိုတာမရှိတော့ဘူးဗျသူသွားတဲ့ Watchers နောက်ကိုတဖက်ကသူ့ရဲ့ဒီ Follower Damage Dealer တွေကပါလာမှတော့ဖြစ်လိမ့်သူ grow watch flash ကပေးပြီးတော့ပါမလားဆိုလို့ရှိရင်တော့သူဝင်ပြီးတော့ပြန်ပြောက်တာမျိုးပဲရှိမှာပေါ့နော်ကျန်တာတော့ Naomi ဘာမှတော့ထူးလာမှာမဟုတ်ဘူးဗျအဓိက Naomi ဒီ Roma ဖြစ်နေတဲ့အတွက်သူအဲ့လိုမျိုးထားပါတော့ချောင်တို့ဒီ Franco တို့လိုမျိုး pick up potential အရင်များတဲ့ hero တွေရတဲ့အချိန်မှာသူရဲ့ဒီ out play ပြောက်လို့ရတာမျိုးတွေရှိတယ်ဆိုပေမဲ့နည်းနည်းတင်းရဲ့ participation ကိုကြည့်ပြီးတော့ကစားရတဲ့ဒါ pure attack နေဖြစ်နေတဲ့အချိန်တွေမျိုးမှာကြတော့သူလည်းဘလို့မှအရင်ကြီး general carry ပေးလို့ရတယ်ဆိုရအနေထားမျိုးတော့ရောက်မနေဘူးဗျ real time winning probability မှာလည်းဒါကျွန်တော် Bigatron Alpha သင်းက3ပုံ2ပုံလောက်ထိကိုရှိနေရအနေထားမျိုးတော့တွေ့တော့တွေ့နေရပြီ Mac controller များကိုလည်း Bigatron Alpha သင်းကပဲနောက်ရှော့ဆိုသလိုရောက်ထားနိုင်ခဲ့တဲ့နောက်မှာတော့ RQ သင်းမေယာဂျန်ကင်မှာတော့ Martis เนาะအများချစ်တဲ့ Fastest Assassin ဆိုအထာမဲ့ Assassin ဆိုအထာမထားเนาะ M5 ဆိုလာတာဆိုတဲ့ဆရာဖားကတော့အခုချိန်မှာတော်တော်လေးတော့တိုင်ပတ်နေရအခြေအနေပြဒါမဲ့ဆိုးတော့မဆိုး 212 KDA ဆိုတော့ကျေးဇူးတောင်တင်ရမလို့ပဲเนาะ Bigatron Alpha သင်းကလည်းနောက်တော့ဒီ balance ဖြစ်နေတဲ့အခြေအနေမျိုးတွေမှာပြီးခဲ့တဲ့အရာတွေကိုမေးထားပြီးတော့ဒီ second law ကို fire ရအောင်ယူနိုင်မယ်ဆိုရင်တော့မစိုးဘူးဗျတော်တော်လေးဘယ်လိုပြောရမလဲတော်တော်လေးတော့ကျွန်တော်တို့အဆင်ပြေသွားမဲ့အခြေအနေလို့ခံစားရတယ်ဒီ second target ဒီ RQ အတင်းအတွက်ရော bigger second law ဒီ RQ အတင်းအတွက်ရောဒီ bigger trade ဘာသူတို့လုံးဝကိုကောင်းတယ်လုံးဝနည်းနည်းအဆုံးပြပြမဲ့အရာတစ်ခုတော့ဖြစ်လာမယ်ဗျနော် shutter banana immortal ပြန်ကြပြီဗျ super key shutter ထပ်ပြီးတော့ panel နောက်က mystic အထုမှာ banana မတင်တော်တော်လေးတော့ fine အာမတက်ပြုံး energy erosion နောက်က damage မှာ Naomi sacrifice ကိုဝင်သွားခဲ့ရတဲ့ခြေနေတစ်ခုဖြစ်ပါတယ်အဲ့ဒါမော Naomi ပြန်ပြီးတော့ကျသွားခဲ့တဲ့ခြေနေမျိုးတွေမှာ1-for-1 trade ခြေနေတစ်ခုနဲ့တူပဲ RQ သင်းပြန်ပြီးတော့ try ရအောင်မယ်ဗျ fastest နေနေကလည်းရှင်းမှာ damage taken လုံးဝတော့မရှိတော့ဘူးနောက်မှာလည်း majestic ပိုင်းနဲ့တောက်လျှောက်ပါလာခဲ့တဲ့ခြေနေမျိုးတွေမှာ fastest mode က3000အောင်ဆက်ပြီးတော့ပေးလိုက်ရပြီနောက်မှာလည်း clean clone damage တောက်လျှောက်ခွဲနေခဲ့တဲ့ခြေနေတစ်ခုမှာတော့ super can low try not try နဲ့ asma star mode နောက်က balani မှာသွားပြီးတော့ထိမိခဲ့တဲ့ skyla နောက်က mystic gas တွေထပ်ပါလာအောင်မလား banana less insanity win အခွက်မှာ zaibi flick ကပြန်ခုန်နေပြန်အဲ့နောက်မှာလည်း low raw fastest တောက်လျှောက်ရောက်သွားနေခဲ့တဲ့ခြေနေတစ်ခုမှာတော့ second low ဟာ rq သင်းတော့ပြန်ပြီးတော့ဖြစ်လာခဲ့ရပြအဲ့ဒါမှာ mode က30မှာနောက်က skyla can jet တူပဲ super can ထပ်ပြီးတော့ကျသွားခဲ့ပါပြီပွဲကစားချိန်ရဲ့အစောပိုင်း minute တွေမှာ bigatron alpha သင်းရဲ့လွှမ်းမိုးထားခြင်းကိုခံနေရသေးတဲ့ခဏနေခဲ့ရတဲ့ RQ သင်းနေနေရတော့သူရဲ့ second low မှာပွဲရဲ့အလှပြောင်းတစ်ခုတော့ပြန်လည်ပြီးတော့ဖန်တီးသွားနိုင်ခဲ့ပြီလည်းဖြစ်ပါတယ်เนาะ Bigatron Alpha သင်းလောရရှိဖို့ကြိုးစားခဲ့ရဆိုပေမဲ့အရှိမ front line ကအဲ့လိုမျိုးဒါ EDF2 ဘောင်ကိုဆပြီးတော့ဒီ mega button မှာ ਨੇ ကြာသွားခဲ့တဲ့အခြေအနေမျိုးမှာတော့အရှိမ disability အရင်ရောမရှိတော့ဘူးဗျအဲ့လိုအခြေအနေမှာ RQ သင်းသူတို့တာလွန်သွားခဲ့တဲ့အရာတစ်ခုတော့ပြန်လည်ပြီးတော့ဒါနေနေ follow လုပ်ဖို့တော့ကြိုးတော့ကြိုးစားနေတယ် second tower ပုံမှန်တော့ဆက်ပြီးတော့ရလိုက်ပြီဗျ second lock ဖြစ်တဲ့အတွက်ဝင်ပြီးတော့ try မှာပဲအောက်မှာလဲ banana no sorry အောက်မှာလဲ skyline နဲ့ Naomi ဆိုတော့
တို့နေ့ကပေါ်ပြီးတော့မေကလင်းကိုသွားပြီးတော့ pressure ပေးဖို့တော့များတယ်ဗျာ aspirator တကောင်နဲ့ပဲကျွန်တော်တို့လာကန်ရဖြစ်တဲ့အတွက် install ebay by skyler အော်ဘော်2ပတ်စကွမ်းဗျာ one charge များသွားပြီးတော့မိလာတော့မသိလိုက်ဘူးဗောနော်ကျွန်တော်မေရ second ကိုလည်း rq သင်းတောက်လျှောက်ဆိုသလိုဆက်လက်ပြီးတော့ရရှိဖို့တော့များနေပြီเนาะမေကလင်းကိုမှထပ်ပြီးတော့ pressure ပေးဖို့တော့ရှိမယ် super can ပြန်ပြီးတော့ four ရတယ်ဗျာအပေါ်လမ်းမေကာကတော့ရတယ်နေเนาะဖိုင်သွားရတော့ first mega ကိုတော့ rq စပြီးတော့ရလိုက်ပါပြီ first mega အောက်မှာလဲနောက်ထပ် mega တစ်လိန်ဆိုတော့ rq သင်းနေနဲ့ mega နှစ်လိန်လောက်ထိပြီးတော့ဒီ second လုံးနဲ့အတူပဲရောက်သွားနိုင်ခဲ့ပြီအဲ့ဒါအပြင်ကိုမှကျွန်တော် network get မှာ 6.3k goal leading အထိပြီးတော့စတင်ပြီးတော့ဦးဆောင်ထားနိုင်ခဲ့ပြီဗျ second lot ဗတ်ဖြစ်နေတဲ့အချိန်မှာတော့သူတို့အနေနဲ့လုံးဝ balance ဖြစ်တဲ့ network gap တွေ mic control တွေရှိခဲ့တယ်ဆိုပေမဲ့ second lot rq သင်းရောက်ပြီးခဲ့နောက်မှာတော့ begatron alpha အသင်းအနေနဲ့ကျန်တော့ကြီးအစီအပြေတဲ့အနေထားမျိုးတော့မဟုတ်တော့ဘူးပြန်ပြီးတော့ defend ရမယ့်အခြေအနေမျိုးတော့ဖြစ်လာပြီဗျ my awareness မှာလည်း rq သင်းကပဲဒါ naomi ကလည်း out back မှာ hope chan မှာလည်းဒါပုံမှန်တော့ fastest အနေနဲ့ martis သွားပြီးတော့ကြီးခဲ့တဲ့အခြေအနေဆိုတော့သူဒီလဲ hybrid bit ဒါ pure defend bit နီးပါသွားနေတာဖြစ်တဲ့အတွက်သူ့ကိုအရင်ကြီးတော့ late game မှာ damage ပေါက်ဖို့တော့မလွယ်ဘူးပေါ့နော် fastest အနေနဲ့ဒီ jura ပဲ jungler ဆုံးနေတဲ့အခြေအနေမျိုးတွေမှာ retribution ကိုကောင်းကောင်းကြီးပဲအဓိက5လိုအပ်နေတာစကေးတွေအရင်ကောင်းလာဖို့မဟုတ်ဘူးဗျာအဆုံးဖြတ်ဒီ lore တွေ target တွေမှာအထူးသဖြင့် lore တွေပေါ့နော် lore တွေဒီအားလေးကမှဆို target တွေမှာသူ့အနေနဲ့ retribution စကေးကိုဒီတက်ပို့ပြီးတော့ကောင်းအောင်လှုပ်လိုက်မယ်ပို့ပြီးတော့စိတ်လေးငြိမ်လာမယ်ဆိုလို့ရှိရင်တော့ RQ အနေနဲ့အဆင်ပြေမယ်လို့တော့ခံစားရတယ်အဓိကအသင်းတွေကနောက်ပိုင်းတသင်းနဲ့တသင်းအရင်မကွာတော့ဘူးဆိုတဲ့အခြေအနေမျိုးတွေ better setup တွေကလည်းဟိုတသင်းတွေကအရင်ဆိုးနေရမျိုးကောင်းနေရမျိုးမရှိတော့ဘဲနဲ့ balance ဖြစ်တယ်ဆိုတဲ့အခြေအနေမျိုးတွေမှာindividually အရာ jungler ရဲ့ retribution ကဒီနောက်ပိုင်းမှာတော်တော်လေးကိုအရေးပါလာတယ်ဆိုတော့ငင်းလို့မရဘူးဗျာအဲ့တော့ကြောင့်တော့ဒါဖားကြီးအနေနဲ့သူ့ရဲ့ retribution skill ကိုဒီထက်ပိုပြီးတော့နောက်ပိုင်းမှာကျွန်တော်တို့ကောင်းအောင်သွားမှတော့ဖြစ်လိမ့်မယ်ပေါ့နော်အဲ့လိုမျိုးလေးရတော့အဲ့လိုမျိုးဆိုလို့ရှိရင်တော့ RQ တက်ပိုပြီးတော့အဆင်ပြေလာမယ်လို့ထင်တယ်ဒီပလေအသင်းတွေကအရင်ကြီးကျွန်တော်အသင်းငယ်အသင်းကြီးကြားထဲမှာကွာချက်တွေပါတွေကတိတ်မရှိတော့ဘူးဗျာ draft တွေကလည်း balance ဖြစ်တယ် player တွေရဲ့တဦးချင်းစွမ်းရည်တွေကလည်းဒါ balance ဖြစ်တယ်ဆိုတဲ့အခြေအနေမျိုးတွေမှာအဲ့လိုမျိုးဒီ objective ပေါ့နော်အဲ့ဒီအတွက်အဆုံးဖြတ်ပေးနိုင်တဲ့ retribution ကပဲပို့ပြီးတော့ရေးပါလာတာဖြစ်ပါတယ်အဲ့တော့ third lot ပြောနေရင်လည်းရောက်ရှိလာခဲ့တဲ့ခြေနှစ်တစ်ခုမှာ banana ကောင်းကောင်းရှိမှ damage taken လို့ရတဲ့ minute အပိုင်းခြားတစ်ခုကိုတော့ရောက်လာပြီဗျ missile တွေရှိမယ် less insanity ရှိမယ်နောက်မှလည်း pawn nature နဲ့အေး sky လာနော်တော်တော်လေးတော့ position ကကျုံနေဗျ and မှာ miss less insanity ပြန်ကုတ်မှာ skoy စပြီးတော့ကြောက်ပါတယ် grock body ကပြန်တော့ oh why change မှာ two man ဗျ morizo sorry နောက်မှလည်းတခါလေးပဲကြောက်သွားခဲ့တဲ့အခါတည်းမှာ oh mystic gash မှာပြန်ထူပြီးတော့ကျိုးစားပြီး scalar debugger down shot ဘာရရှိသွားရင်းနဲ့ပဲတက်လို့တော့ RQ သင်းတင်မထားတဲ့အခြေအနေမျိုးကနေပြီးတော့ Pegatron Alpha သင်း through level တွေကိုစဖို့တော့ကြိုးစားခဲ့ရပြဒါပေမဲ့ one charge ဒီရောနောက်ကဒီ Skyler သူပြန်ပြီးထွက်လာခဲ့တဲ့အခြေအနေမျိုးတွေမှာ double kill out ကိုရရှိခဲ့ပြီးတော့ပဲ Skyler ရဲ့ Bruno အနေနဲ့ပွဲကိုတော့ပြန်လည်ပြီးတော့ဥမော့လာစေခဲ့ပြီးလည်းဖြစ်ပါတယ်အဲ့တော့မှာတော့ဒါတက်လို့နဲ့အတူပဲ RQ သင်းထပ်ပြီးတော့တက်လာပြီ Pegatron Alpha သင်းအနေနဲ့2 man လောက်ပဲဂျန်နေခဲ့တဲ့အခြေအနေပါနော်ဒီ Maxman နဲ့ Mage နဲ့ပဲဂျန်နေခဲ့တဲ့အခြေအနေဆိုတော့အရင်ကတော့မလွယ်ဘူးless is another banana mystic gas တပြန်ပြီးတော့တိုးရခဲ့ပြီ now မှာလဲ skyler တခါရောပဲ crystal throw တောက်လျှောက်ကန်နေခဲ့တဲ့အချိန်တွေတခုမှာတော့ game number 1ဟာဘယင်များရဘယင် rq အတွက်စတင်ပြီးတော့ပဲဖြစ်လာခဲ့ပါပြီ